ရုပ်အကျိုးစီးပွားဘလို့ပဲရှိရှိမြစ်ဆုံမှာဘယ်တော့မှဖြစ်လာနိုင်စရာအကြောင်းမရှိဘူးလို့မြို့သားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးဒေါက်တာတူးခေါင်ကပြောကြားလိုက်ပါတယ်မစ်ဆုံကိစ္စကတော့ဒါကျွန်တော်တို့ကဟိုအစိုးရဆက်ဆက်ပြီးခဲ့တဲ့အစိုးရမှာလဲကျွန်တော်တို့ကတောက်လျှောက်ကျွန်တော်တို့ကကန့်ကွက်ခဲ့တဲ့အရာပဲလေဒါတော့ဘာမှပြောစရာမလိုကျွန်တော်လည်းဒါတော့ရှင်းဒါရှင်းရှင်းလင်းလင်းပဲကျွန်တော်ကန့်ကွက်သွားမှာပဲမစ်ဆုံကတော့ဘယ်တော့မှလည်းဖြစ်လာစရာအကြောင်းဒါဟိုကျွန်တော်တို့နိုင်ငံရဲ့လုံခြုံရေးနဲ့လည်းဆိုင်တယ်နိုင်ငံတစ်ခုလုံးရဲ့လုံခြုံရေးကျွန်တော်ရဲ့ဂုဏ်သိက္ခာနဲ့လည်းဆိုင်တယ်ဒါကနိုင်ငံဂုဏ်သိက္ခာနိုင်ငံရဲ့ identity အခုလည်းဖြစ်တယ်လူမျိုးရဲ့ identity အခုလည်းဖြစ်တယ်ဒါရီအကုန်လုံးအဆုံးရှုံးခံပြီးမှတော့ကျွန်တော်တို့ကဒီဟာကိုဘာမှဟိုဆက်ပြီးတော့ test တွေးစဉ်းစားမှာမဟုတ်ဘူးကျွန်တော်တို့ဒါကိုဟိုဘလောက်ပဲဒီတရုတ်အကျိုးစီးပွားဘလောက်ပဲကြီးကြီးမားမားသူတို့ရဲ့ဒီစဉ်းစားချက်တွေဘယ်လိုပဲရှိရှိဒါကတော့အဲလုံးဝ twin chat မရှိကျွန်တော်တို့ကတော့ကန့်ကွက်သွားမှာပဲဟုတ်ကဲ့ဒါမစ်ဆုံကိစ္စကတော့ဒါကျွန်တော်ပြတ်ပါတယ်မြစ်ဆုံဟာနိုင်ငံရဲ့လုံခြုံရေးအတွက်အရေးပါတယ်လို့နိုင်ငံရဲ့လူမျိုးရဲ့အမှတ်တင်ကိတာဖြစ်ပြီးဂုံတိုက်ခါအတွက်လည်းအရေးကြီးတယ်လို့ဆိုပါတယ်ဒါကြောင့်အဲ့ဒီအရာတွေကိုအဆုံးရှုံးခံမှာမဟုတ်ဘူးလို့တယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပြောပါတယ်